ဝမ်းပိုက်ညီညာဖို့ကူညီပေးတဲ့အစားအစာ၅မျိုးဒီဗီဒီယိုကိုဖုန်းထဲမှာတင်ထားလိုက်ပါနောက်မှမတွေ့တော့မှစိုးလို့ပါနံပါတ်1ငှက်ပြောသီးမှာဖိုင်ဘာများပြီးကယ်လိုရီနီးပါတယ်ပိုတက်ဆီယမ်ကျွဲဝတဲ့အတွက်ဝမ်းပိုက်ဖောင်းခြင်းနဲ့ရေစုခြင်းကိုလျှော့ချပေးနိုင်ပါတယ်နံပါတ်2သခွားသီးတဘာဝအတိုင်းစီးချစေတဲ့အာနိသင်ရှိပြီးခန္ဓာကိုယ်ထဲကရေလွန်ကြုံကိုဖယ်ရှားပေးကဝမ်းပိုက်ဖောင်းတာကိုလျော့စေပါတယ်နံပါတ်3အာဗိုကာဒိုသီးကျန်းမာရေးအတွက်ကောင်းမွန်တဲ့အဆီများပါဝင်ပြီးရောင်ရဲမှုကိုလျော့စေသလိုသွေးချိုတက်ခြင်းကိုလည်းကာကွယ်ပေးပါတယ်နံပါတ်4ချီယာဆေးဖိုင်ဘာများစွာပါဝင်ပြီးရေကိုစုပ်ယူကာဂျယ်လိုပုံစံဖြစ်သွားပါတယ်အစာချေမှုကိုကူညီပေးပြီးဝမ်းပိုက်ဖောင်းခြင်းကိုလျော့ချပေးနိုင်ပါတယ်နံပါတ်5လီမွန်နဲ့ပူပူရည်အစာချေစနစ်ကိုစတင်လှုပ်ဆောင်စေပြီးကိုယ်ထဲကအညစ်အကြေးတွေကိုဖယ်ရှားပေးကအစာတွေလွယ်ကူစွာလှုပ်ရှားသွားလာနိုင်အောင်ကူညီပေးပါတယ်တဘာဝကမဖန်တီးထားတဲ့အရာတွေကိုမတောက်မသုံးပါနဲ့ကျန်းမာရေးအကြောင်းပုံမသိရှိခြင်းရင်ကြက်တဲလုပ်ပါကျေးဇူးအများကြီးတင်ပါတယ်ထပ်ပြီးကူညီနိုင်တဲ့အကြံပြုချက်တွေသိရင် Facebook စာမှာမျှဝေပေးပါနော်